မင်္ဂလာပါရှင်ဗီဒီယိုတန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပြီးတော့မှာပါဒီကနေ့2023ခုနှစ်ဇန်နဝါရီလ28ရက်နေ့တောက်ကြနေအတွက်တင်ဆက်ပြီးမယ့်အစီအစဉ်လေးကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့တူအားကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ဗီဒီယိုတန်တိုင်းအစီအစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9နာရီမှာပုံမှန်တင်ဆက်ပေးနေပါတယ်ရှင်ကျမဗီကီပါဗီဒီယိုတန်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ဘီလင်းတိုက်ခိုက်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးပြီး2ဦးဒဏ်ရာရတဲ့တဲ့တွင်ကြုံတုံးမြို့အရှိဘချမ်းကျေးရွာတွေကိုစစ်ကောင်စီစစ်တောင်းထတ်ထိုးလာတဲ့တဲ့တွင်NLD ပါတီအလိုလျောက်ပြက်ပြဲနိုင်မဲ့နိုင်ငံရေးပါတီဥပဒေကိုစစ်ကောင်စီပြဋ္ဌာန်းတဲ့တဲ့ရင်သတင်းပေးပို့ချက်မှာတော့မွန်ပြည်နယ်မှာကွန်ရွက်စည်းတုံးသုံးစာနီးပါးမြင့်တက်လာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းနေနဲ့တူအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါ။မွန်ပြည်နယ်ဘီးလင်းမြို့နယ်တောက်ရက်ကြီးရွာရန်ကုန်မော်လမြိုင်ကာလန်ပေါ်မှာစစ်ကောင်စီရင်နံမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။ဒီနေ့ဇန်နဝါရီလ28ရက်နေ့မနက်10နာရီလောက်မှာကြိုက်ထိုဘက်ကနေတထုံမြို့နယ်ထဲမောင်းဝင်လာတဲ့ကားဆယ်စီးပါစစ်ကောင်စီရင်နံကိုကရင်မျိုးသားလူမျိုးရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့ကမိုင်းဆွဲတိုက်ခိုက်ခဲ့တာပါ။မိုင်းဆွဲတိုက်ခိုက်ခံရပြီးနောက်စစ်ကောင်စီတပ်နဲ့ KNLA ပူးပေါင်းတပ်တို့ကြားနှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့သလိုစစ်ကောင်စီအခြေစိုက်တပ်ရင်းတွေကနေလက်နက်ကြီးနဲ့အဆက်မပြတ်ပစ်ခတ်ခဲ့တာပါ။အဲလိုပစ်ခတ်မှုပြီးနောက်စစ်ကောင်စီတပ်ဟာတောက်ရကြီးရွာအတွင်ဝင်ရောက်လာပြီးနောက်ဒေသခံနေအိမ်၃လုံးကိုမီးရှို့ဖျက်ဆီးခဲ့သလိုနေအိမ်တစ်လုံးကိုလည်းလက်နက်ကြီးနဲ့ပစ်ခတ်ဖျက်ဆီးသွားခဲ့တယ်လို့ဆိုပါတယ်အဲ့ဒီတိုက်ခိုက်မှုကြောင့်ရန်ကုန်မော်လမြိုင်ကာလန်ပိတ်ဆို့မှုဖြစ်ပွားခဲ့ပြီးမွန်လွဲပိုင်းလောက်မှသာလမ်းပြန်ပွင့်သွားခဲ့တယ်လို့သိရပါဗျ။ပြီးခဲ့တဲ့ဇန်နဝါရီလ10ရက်နေ့ကလည်းတောက်ရဲကြီးရွာရန်ကုန်မော်လမြိုင်ကာလန်ပေါ်မှာစစ်ကောင်စီရင်နံမိုင်းဆွဲခံရတာကြောင့်စစ်ကားနှစ်စီးပျက်စီးခဲ့တယ်လို့စစ်ကောင်စီတပ်ဖွဲ့ဝင်9ဦးထံမှနေထိခိုက်သေးဆုံးခဲ့တာပါ။ကရင်ပြည်နယ်ကော့ဂရိတ်မြို့နယ်ကြုံတုံးမြို့အနီးအနောက်ဘက်ကန်ဒေသရှိကျေးရွာတွေအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာအထိနာပြီးပြန်လည်ဆုတ်ခွာသွားတဲ့စစ်ကောင်စီတပ်ဟာဒီနေ့ဇန်နဝါရီလ28ရက်နေ့မှာကြုံတုံးမြို့အရှိဘချမ်းကော့ဝါလဲကျေးရွာကိုစစ်ကြောင်းထိုးရောက်ရှိနေတယ်လို့ဒေသတွင်းသတင်းရင်းမြစ်တွေကတန်လွင်တိုင်းကိုပြောပါရယ်ကြုံတုံးမြို့အနီးရှိကန်းနီညောင်ရိပ်သာတရက်တော်ကော့ကြိုက်စတဲ့ကျေးရွာတွေဖက်မှာဇန်နဝါရီလ20ရက်နေ့ကစပြီး26ရက်နေ့အထိစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်နဲ့တော်လှန်ရေးမဟာမိတ်တပ်ပေါင်းစုတို့ကြားတပတ်အကြာနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တာပါ။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်100နီးပါးထိခိုက်သေဆုံးဒဏ်ရာရရှိခဲ့ပြီးနောက်ပြန်လည်ဆုတ်ခွာသွားခဲ့တယ်လို့လိုင်ယွန်ဘက်တလီယံကွန်မန်ဒိုဗျူဟာစစ်ကြောင်းကမနေ့ကဇန်နဝါရီလ26ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ဒါပေမဲ့အထိနာခဲ့တဲ့စစ်ကောင်စီတပ်ဟာဒီကနေ့ဇန်နဝါရီလ28ရက်နေ့နေ့လယ်ပိုင်းအချိန်မှာကြုံတုံးမြို့အနီးရှိကော့ဝါလဲကျေးရွာတွေဘက်ကိုစစ်ကြောင်းထိုးပြီးဝင်ရောက်လာတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။တိုက်ပွဲပြင်းထန်ခဲ့တဲ့ကြုံတုံးမြို့အနောက်ဘက်ကန်ညောင်ရိပ်သာတရက်တော်ကန်းနီစံပြကျေးရွာတွေမှာစစ်ရေးအခြေအနေငြိမ်သက်နေပေမဲ့ကျေးရွာတွေကိုပြန်လည်ဝင်ရောက်နေထိုင်မဲ့ရွာသူရွာသားတွေအနေနဲ့အခြေအနေစောင့်ကြည့်ပြီးမှပြန်လာချဖို့တိုက်တွန်းထားပါတယ်။တပတ်ခန့်ဖြစ်ပွားခဲ့တဲ့ကြုံတိုးဒေသတိုက်ပွဲတွေမှာစစ်ကောင်စီတပ်ကမြေပြင်ထိုးစစ်ဆင်မှုတွေသာမကလက်နက်ကြီးပစ်ကူ၊လေကြောင်းပစ်ကူတွေအသုံးပြုတိုက်ခိုက်ခဲ့တာတွေကြောင့်ဒေသခံပြည်သူလူထုတွေရဲ့နေအိမ်အများအပြားမီးလောင်ပျက်စီးဆုံးရှုံးခဲ့သလိုတိုက်ပွဲတွေကြောင့်ဒေသခံပြည်သူတထောင်ချော်ဟာဘေးလူရာကိုထွက်ပြေးတန်းရှောင်ခဲ့ရပါတယ်။မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကိုနိုင်ငံရေးပါတီဖြစ်ကနေအလိုလျောက်ပြက်ပြဲနိုင်မဲ့ပုံမှန်တွေထည့်သွင်းထားတဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေကိုစစ်ကောင်စီကဇန်နဝါရီလ26ရက်နေ့မှာပြဋ္ဌာန်းလိုက်ပါတယ်။ဒီသတင်းပြည်စုံကို
ချီလီကတင်ဆက်ပေးထားပါတယ်ရှင်အဲ့ဒီဥပဒေမှာအခန်း၅ခန်းနဲ့ပုံမှန်ပေါင်း28ခုပါဝင်ပြီးစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမေအောင်လိုင်းကဖွဲ့စည်းပုံအခြေခံဥပဒေ419အရလက်မှတ်ရေးထိုးကအရင်စစ်အာဏာရှင်ဟောင်းဦးတန်းရွှေလက်ထက်ပြဋ္ဌာန်းထားတဲ့ဥပဒေကိုလည်းအခုဥပဒေနဲ့ရုပ်သိမ်းတယ်လို့ဖော်ပြပါတယ်စစ်ကောင်စီပြဋ္ဌာန်းလိုက်တဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပုံမှန် 35 ပါဖော်ပြချက်အရပါတီဝင်တွေဟာထောင်ဒဏ်ကျခံနေသူမဖြစ်ရဘူးလို့ပြဋ္ဌာန်းထားတာပါအဲ့ဒီပုံမှန်ကိုအရင်စစ်အာဏာရှင်ဟောင်းဦးတန်းရွှေလက်ထက်မှာပြဋ္ဌာန်းထားပြီး2014ခုနှစ်ဦးသိန်းစိန်အစိုးရလက်ထက်မှာပယ်ဖြတ်ထားပြီးမယ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့အဲ့ဒီအချက်ကိုပြန်လည်ထည့်သွင်းထားတာဖြစ်ပါတယ်2021ခုနှစ်စစ်တပ်အာဏာသိမ်းတဲ့ February 1ရက်နေ့မှာမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်အပါအဝင်ပါတီထိပ်ပိုင်းခေါင်းဆောင်တွေကိုစစ်ကောင်စီကဖမ်းဆီးထိန်းသိမ်းကပုံမှန်အမျိုးမျိုးနဲ့ဆွဆွဲပြီးထောင်ဒဏ်တွေချမှတ်ထားတာပါအလားတူမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဝင်တွေရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်တွေကိုလည်းစစ်ကောင်စီကဖမ်းဆီးထိန်းသိမ်းကပုံမှန်အမျိုးမျိုးတက်ပြီးထောင်ချတာတွေလည်းဒီကနေ့အထိဖြစ်ပါတယ်ဝိုင်းရင်နိုင်ငံရေးသမားဦးဖေတန်းကတော့စစ်ကောင်စီအနေနဲ့ NLD ပါတီကိုတရားဝင်ဖျက်သိမ်းတာထက်ဥပဒေအရပါတီမှတ်ပုံမတင်တာတင်ရင်လည်းဥပဒေအရညီဆွန်းအောင်လုပ်ပြီးအလိုလိုပြက်ပြဲသွားအောင်လုပ်တာလို့သုံးသပ်ပါတယ်တရားဝင်ဖျက်သိမ်းနေဆိုတာထက်အဲသူ့အလိုလျောက်နော်ဒါဒီဘက်ကအာဒါရွေးကောက်ပွဲကိုအတိမတ်မပြုလို့ဟို NLD ပါတီကမှတ်ပုံမတင်လို့ပဲဖြစ်စီမှတ်ပုံတင်လာရင်တော့ခုနကလို့ပေါ့နော်ဟိုဒါရွေးကောက်ပွဲဥပဒေကအလိုလိုပြက်ပြဲသွားအောင်ဖြစ်စီအဲသူအဲ့လိုအရှင်းနဲ့ရှင်းနဲ့အနေပါတီကိုသူတို့ကတော့ဟိုပြန်ပြီးတော့ရွေးကောက်ပွဲမပြိုင်နိုင်အောင်ပေါ့ပါတီမရက်တည်နိုင်အောင်သူတို့ကလှုပ်ဖို့ဆိုတာကတော့ကျွန်တော်မြင်နေရတယ်ပေါ့အဲတော့ကျွန်တော်ပြောသူပေါ့နော်ဒီရွေးကောက်ပွဲသူတို့အနေပါတီကိုတရားဝင်ကြေညာချက်ထုတ်ပြီးမချက်ဘူးဒါပေမဲ့ဥရေရအလိုလိုပြက်သွားအောင်ဒါမှမဟုတ်ဟို NLD ပါတီထဲမှာကိုရွေးကောက်ဒီမှတ်ပုံတင်မလှုပ်ရှင်သူတွေလှုပ်ရှင်မဲ့လှုပ်တဲ့သူတွေအဲ့လိုစိတ်ဝမ်းကွဲပြီးတော့ပါတီနှစ်ချောင်းကွဲသွားအောင်ဟိုနောက်ပြီးတော့ဟိုပါတီတကယ်ဖွဲ့လာရင်တော့မှဥရေရညှိစွန်းပြီးတော့ဒါအလိုလိုပြက်တဲ့တော့အဲ့လိုရေချက်တွေနဲ့လှုပ်နေတယ်လို့မြင်ပါတယ်နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပုံမှ9ခါခွေအရာနိုင်ငံတော်ကိုလက်နက်ကင်ဆန့်ကျင်နေတဲ့တောင်းချမ်းသူအဖွဲ့အစည်းဒါမှမဟုတ်အကြမ်းဖက်လုပ်ရက်တွေကိုကျူးလွန်တယ်လို့နိုင်ငံတော်ကသတ်မှတ်ထားတဲ့အဖွဲ့အစည်းနဲ့ပုံကိုယ်တွေဒါမှမဟုတ်ဥပဒေတရရဲ့အရာမတရားအသိအဖြစ်ကြီးညာချင်းခံရတဲ့အဖွဲ့အစည်းဒါမှမဟုတ်အဲ့ဒီအဖွဲ့အစည်းဝင်တွေနဲ့ဒါရိုက်ဖြစ်စေတွယ်ဝိုက်ဖြစ်စေဆက်သွဲတာဒါမှမဟုတ်အားပေးကူညီခြင်းပြုတဲ့အဖွဲ့အစည်းဖြစ်ရင်နိုင်ငံရေးပါတီအဖြစ်မှတ်ပုံတင်လျှောက်ထားခွင့်မရှိစေရဘူးလို့စစ်ကောင်စီကပြဋ္ဌာန်းထားတာပါစစ်တပ်အာဏာသိမ်းပြီးနောက်ပိုင်း2020ရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့လွှတ်တော်ကိုယ်စားလှယ်တွေနဲ့စုဖွဲ့ထားတဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီ CRPH ကိုစစ်ကောင်စီကအကြမ်းဖက်အဖွဲ့အစည်းအဖြစ်ကြီးညာထားတာပါဒါအပြင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဝင်တွေပါဝင်နေတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုလည်းအကြမ်းဖက်အဖွဲ့အစည်းအဖြစ်စစ်ကောင်စီကကြီးညာထားပေမဲ့ NLD ပါတီကိုတော့နိုင်ငံရေးပါတီအဖြစ်ကနေဖျက်သိမ်းထားခြင်းမရှိသေးပါဘူးရန်ကုန်တိုင်းစမ်းကြောင်းမြို့နယ် NLD ပါတီဒုတိယဥက္ကဋ္ဌဦးပိုပိုဦးကတော့လက်ရှိအခြေအနေဟာပါတီဝင်တွေရဲ့အသက်အန္တရာယ်ကိုချိန်ချောက်တဲ့အဆင့်ဟာမြင့်မားနေပြီးအာဏာသိမ်းချိန်ကနေစစ်ကောင်စီရဲ့လုပ်ရက်တွေအားလုံးဟာတရားမဝင်ဘူးလို့တုံ့ပြန်ပါတယ်။အခုအခြေအနေမှာကျွန်တော်တို့ရဲ့အသက်အန္တရာယ်ကိုပါတီဝင်တွေရဲ့အသက်အန္တရာယ်ကိုချိန်ချောက်တဲ့အဆင့်ဟာအင်မတန်မှမြင့်မားနေတဲ့အတွက်ဘလို့မှမဖြစ်နိုင်တဲ့အခြေအနေပါဗျာနော်။ဒါကြောင့်ဒီလိုအခြေအနေမျိုးမှာသူတို့ဘာတွေပဲလုပ်လို့ကြာတရားမဝင်မှုဆိုတာပဲပြောချင်တယ်။နောက်2021ခုနှစ် February 1ရက်နေ့အာဏာသိမ်းတာတွေကတရားမဝင်မှုပါ။သူတို့နောက်ပိုင်းလိုအပ်ဒီအားလုံးကလည်းတရားမဝင်တဲ့လိုအပ်မျက်တာဖြစ်တယ်လို့ပဲကျွန်တော်အနေနဲ့ပြောချင်ပါတယ်ခင်ဗျာ။စစ်တပ်အာဏာသိမ်းပြီးတဲ့က NLD ပါတီဝင်တွေနဲ့လွှတ်တော်ကိုယ်စားလှယ်တွေဟာပုံမှန်အမျိုးမျိုးနဲ့ဖမ်းဆီးထောင်ချခံနေရတာဖြစ်ပြီး2022ခုနှစ်အောက်တိုဘာလကုန်အထိစီးရင်တွေအရ NLD ပါတီဝင် 1,169 ဦးဖမ်းဆီးခံထားရပြီး68ဦးသေဆုံးခဲ့တယ်လို့သိရပါတယ်။ဒါအပြင်ပါတီရုံးချုပ်အပါအဝင်အဆင့်ဆင့်သောရုံးတွေကိုလည်းကျူးကျော်ဝင်ရောက်မှု120အကြိမ်ရှိပြီးတော့ပိုင်ဆိုင်မှုတွေကိုခိုင်လုံတဲ့အကြောင်းပြချက်မရှိဘဲပါတီဝင်294ဦးရဲ့ပိုင်ဆိုင်မှုနေအိမ်တွေကိုလည်းချိတ်ပိတ်သိမ်းဆည်းခံရမှုမှာလွှတ်တော်ကိုယ်စားလှယ်136ဦးပါဝင်တယ်လို့ထုတ်ပြန်ထားပါတယ်။ဒါကြောင့်စစ်ကောင်စီလုံးမဲ့အတူရောင်ရွေးကောက်ပွဲကိုမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီအနေနဲ့လုံးဝအတိအမှတ်ပြုလက်ခံမှာမဟုတ်ဘူးလို့ပြီးခဲ့တဲ့နိုဝင်ဘာ10ရက်နေ့မှာအတိအလင်းကြေညာထားပါတယ်။စစ်ကောင်စီရဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပါပုံမှန် 25 အရာတည်ရှိနေတဲ့နိုင်ငံရေးပါတီတွေဟာနိုင်ငံရေးပါတီအဖြစ်ဆက်လက်တည်ထောင်လို့ရင်အခုဥပဒေပြဋ္ဌာန်းတဲ့ရက်ကစပြီးရက်ပေါင်း60အတွင်းကော်မရှင်ကိုဥပဒေနဲ့အညီပါတီမှတ်ပုံတင်ခွင့်ပြန်လျှောက်ထားရမှာဖြစ်ပြီးလျှောက်ထားခြင်းမရှိရင်နိုင်ငံရေးပါတီအဖြစ်ကနေအလိုလျောက်ပြက်ပြဲတယ်လို့ပြဋ္ဌာန်းထားပါတယ်
တရင်ပြပချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။မွန်ပြည်နယ်မှာကွန်ရက်ထွက်ရှိမှုနှုန်းတိတိတသာကျဆင်းလာပြီးနောက်ကွန်ရက်ဈေးနှုန်းသုံးဆနီးပါးမြင့်တက်လာတယ်လို့ကွန်ရက်ရောင်းဝယ်နေသူတွေကတန်လွင်တိုင်းကိုပြောပါရယ်။ဒီအကြောင်းပြည်စုံကိုတော့ညရီမုံကတင်ဆက်ပေးထားပါရယ်ရှင်။ကွန်ရက်ဈေးနှုန်းဟာပြီးခဲ့တဲ့လပိုင်းတွေကအမျိုးသားပေါ်မူတည်ပြီးတပိတ်သားကိုကျပ်6000နဲ့9000ကြားသာရှိရကနေဇန်နဝါရီနောက်ဆုံးအပတ်မှာတော့ကျပ်15000ကနေကျပ်18000လောက်ထိဈေးနှုန်းသုံးဆနီးပါးမြင့်တက်လာခဲ့တာဖြစ်ပါတယ်။ကွန်ရက်ဈေးနှုန်းဟာကွန်ထွက်ရှိမှုနှုန်းလျော့ကျလာတာ။တည်ယူပို့ဆောင်ရေးဈေးရဲ့ကြီးမြင့်မှုတွေကြောင့်ဈေးနှုန်းမြင့်တက်လာတာဖြစ်တယ်လို့ကွန်ရက်ရောင်းဝယ်နေသူတို့ကပြောပါတယ်။ဈေးနှုန်းတက်တာကိုစောင်းရလီရောက်လို့ကွန်နေပြန်စောင်းလီရောက်လို့ကွန်ရှားလို့ကိုအေးလို့ကွန်နေအထွက်ရောက်လို့ကွန်မှာထွက်ရောက်တော့ကွန်ဟာပေါ့ပြောမစောင်းနေတော့မိုးမရပါညာမိုးလည်းမရဘူး။ဘယ်လိုတော့ဆိုတော့မိုးမရတော့ကျတော့သူကဒီကကွန်ကမိုးကိုကြိုက်တာအဲအဲ့ကြမလို့ပြကျွန်တော်ရင်တော့9ချင်းလောက်ထွက်တဲ့လူကကိုက2ချင်းလောက်ထွက်တယ်အဲအဲ့ပုံစံမျိုးဖြစ်သွားပြောမှဆိုရင်ကွန်ထွက်ရောအကြောင်းပဲတက်ဆိုင်တာဗျကိုရဲ့ဈေးနှုန်းအစမတန်မြင့်တက်လာတာကြောင့်ဈေးကွက်အတွင်းအယောင်းဝယ်အေးနေရသလိုအရင်လိုမှားယူမှုတွေလည်းတိတိတတ်တာကျဆင်းလာတယ်လို့ဆိုပါတယ်ကွန်ဆိုင်တောင်သူတို့ကတော့ကိုရဲ့ဈေးနှုန်းမြင့်တက်လာရတာဟာစီးရေးအခြေအနေတွေကြောင့်တောတောင်တွေမှာရှိတဲ့ကွန်ချန်တွေမှာကွန်ရက်သွားမခူရဲတာတရားစုတွေမထည့်နိုင်တဲ့အတွက်အထွက်နှုန်းရောကျဆင်းပြီးဈေးနှုန်းမြင့်တက်လာတာဖြစ်တယ်လို့ပြောပါတယ်။ကွန်ရက်ဈေးတွေတအားတက်လာပြီလေ။ဘာကြောင့်လဲဆိုတော့တော်တဲ့တောင်တွေမှာကွန်မခူရဲတဲ့ခြံတွေအပြောက်အများရှိတယ်ဒီဘက်မှာတော့။ဒီဘက်တချို့ကကျွန်တော်တို့ကပတ်ဝန်းကျင်အခြံတွေလိုပဲပြစ်ထားကြတယ်တောနဲ့တပါတယ်။အခုယူအပေါ်ခြံလောက်တာသူတို့ခူးနေကြတာဟုတ်ယူနာနေတဲ့ခြံလောက်တာ။အထွက်နှုန်းကတော့ယော့တော့ယော့တာပါပုံမှန်တော့လည်းလည်းယော့တာပေါ့ယော့တယ်ဆိုတာသူဒီလာနည်းနည်းအေးတယ်လေအေးတော့ကွန်အားကိုဘယ်လိုပြောမလဲဆိုတော့အထွက်နည်းနည်းလေးတာပေါ့သူက3မျိုးလောက်ရှိနေတာဒီနှစ်ခုထက်လည်းမဟုတ်ဘူးနောက်ပြီးတော့ကျွန်တော်တို့ဝဲတွေဈေးကြီးတော့မကျွေးနိုင်တာလည်းပါတယ်လေ3ခုတိုက်ဆိုင်နေတာကွန်ရက်ဈေးနှုန်းတွေမြင့်တက်လာနေပြီမဲ့ကျေးရွာအတွင်းစည်ရဲအခြေအနေတွေကြောင့်ကွန်ရက်ခူးလှုပ်သားတွေနှဲပါလာတာကြောင့်လူတလောက်ခူးယူရောင်းချလို့မရတာတွေလည်းရှိနေတာပါကွန်ရက်ဈေးနှုန်းအစမတန်မြင့်တက်လာတာကြောင့်ကွန်တရာကိုကျပ်တရာကနေ120ဈေးနှုန်းမြင့်တက်လာပြီး900 500ဖို့ဆိုရင်4 500လောက်သာရှားကြတယ်လို့ဆိုပါတယ်။မွန်ပြည်နယ်မှာတော့ကွန်ရက်တွေကိုကြိုက်ထုံတဲ့ပြီးလင်းမြို့နယ်တွေကအဓိကထွက်ရှိတာဖြစ်သလိုမုံရွာ၊ပန်းတနော်မြို့နယ်အပြင်တခြားမြို့နယ်တွေကလည်းမှာယူတင်သွင်းတာရှိတယ်လို့သိရပါတယ်။အနာသိန်းစကောင်စီဟာတိုင်းဒေသကြီးနဲ့ပြည်နယ်တီးတီးကစီဒီအဝန်ထမ်းတွေကိုအရေးယူဖို့အတွက်စစ်တပ်အပါအဝင်စစ်ကောင်စီဌာနဆိုင်ရာဝန်ထမ်းတွေပါဝင်တဲ့ CDM စစ်ဆေးရေးအဖွဲ့တွေကိုဖွဲ့စည်းထားတာဖြစ်ပါတယ်။အဲ့ဒီ CDM စစ်ဆေးရေးအဖွဲ့တွေဟာပုဂ္ဂလိကဆေးရုံဆေးကန်းနဲ့စာသင်ကျောင်းတွေမှာ CDM ခံထားခြင်းရှိမရှိစစ်ဆေးဖို့နဲ့ CDM တွေခံထားပါကချိတ်ပိတ်တာလုပ်ဖို့အရေးယူဆောင်ရွက်မှုတွေကိုတလားအတွင်းပြန်လည်အစီရင်ခံဖို့ညွှန်ကြားထားတာပါ။ဒါကြောင့်စစ်ကောင်စီက CDM တွေအရေးယူဖို့ပြင်ဆင်မှုအပေါ်ဘလို့တုံ့ပြန်လိုက်ပါသလဲ CDM ဝန်ထမ်းတွေရဲ့လုတ်ကင်စားတောက်ခွက်ကအစလိုက်လံပိတ်ဆို့နေမှုအပါအဝင်နီလန်မျိုးစုံတုံးပြီးဖိနှိပ်နေတဲ့ခြေနေတွေနဲ့ပတ်သက်ပြီး CDM ဝန်ထမ်းတကူကိုအတိတ်ကဆက်သွယ်မေးမြန်းထားပါတယ်။အရင်ဆုံးအနေနဲ့ CDM ဝန်ထမ်းတွေကိုစစ်ကောင်စီကအရေးယူမှုတွေလှုပ်ဆောင်ဖို့ပြင်ဆင်နေတဲ့အပေါ်ဘလို့တုံ့ပြန်ချင်တာရှိမလဲ။ကျွန်တော်အခုကြားရတဲ့လောက်ကပေါ့နော်ကျွန်တော်တို့ကိုတက်တက်တာဟိုဘလိုပြောမှဆိုတော့ဟိုတိုက်ရိုက်ထားတာထက်ဒီအခုကဘလိုဒီကိုများလဲဆိုတော့ကျွန်တော်တို့ဒီဥမာပညာရေးဝန်ထမ်းနေဆိုရင်လက်ကပ်ကတွေမှာလှုပ်ရှားလို့မရအောင်ပေါ့နော်ပြီးတော့ဟိုဆေးဝန်ထမ်းနေဆိုရင်လည်းဒီဟိုဟာဒီဒီကျွန်တော်တို့ဒီအပြစ်ဆေးရုံတွေမှာလောက်ကစားတော့လို့မရအောင်လောက်ရရှင်တွေကိုပို့ပြီးတော့ချစ်တယ်တိအားပေးတယ်ဆိုတော့တတိယပုံများရတယ်ပေါ့နော်ဟိုကျွန်တော်တို့ကိုဖိနှိပ်ကွတာကတော့အရင်တိုင်းလောက်ပါပဲဟိုပို့ပြီးတော့ဟိုခုနလိုဘောဟိုအိမ်ပေါက်ဆေးရင်လိုက်ထားမဲ့ပါမင်းညာမဲ့အဲ့လောက်ကြီးတော့မဟုတ်ပဲနဲ့အဲ့လိုလုတ်ကင်စားတောက်လို့မရအောင်အဲတနည်းနဲ့ဒုက္ခပြီတာပေါ့နော်လုတ်ကင်စားတောက်လို့မရအခုဆိုတော်တော်များများအလုပ်ထုတ်ခံရတာကြီးလေကျွန်တော်ကြားကျွန်တော်တို့ဆရာဆရာမကြီးကျဲမှာတော့ကပကမှာလုတ်တဲ့လူနေတာပေါ့နော်ဈေးကတော့သူတို့ရှိကြတာ ው ရှိကြတဲ့ကတော့အဲ့ဒီလိုမျိုးဒုက္ခပြီတာတော့ရိုးစုံဒုက္ခပြီတာပေါ့ပဲအခုရေဘလို့ပြောရမလဲဆိုတော့စကားစကားတော့ဒီလိုပါပဲသူကတော့မျိုးစုံဒုက္ခပြီနေမှာပေါ့ကျွန်တော်တို့ကတော့ဒုက္ခပြီနေတာကိုအဖက်ကပြောရင်ဂုံယူတယ်ပဲပြောရမယ်အကိုရဲ့ဘာဖြစ်လို့လဲဆိုတော့လူဆိုတာကကိုယ့်ကိုတန်ဖိုးမထားတော့ဘူးဆိုကိုယ်အသုံးမဝင်တော့လို့ပေါ့ကိုယ့်ကိုတန်ဖိုးမထားတော့ဘူးကျွန်တော်သာသူ့နေရာမှာဆိုရင်အဲ့ဒီလိုလိုက်လို့ဘူးကျွန်တော်အစီအစဉ်မရှိတော့ဘူးကိုယ့်လူတွေကိုပဲကိုကောက်အောင်လုပ်ပေးဖို့အစီအစဉ်ရှိမှာပေါ့နော်အခုကကြားတဲ့ခါကျတော့ကျွန်တော်တို့မရှိပဲနဲ့သူတို့အထဲမှာအလုပ်မဖြစ်ကြလို့ပေါ့အလုပ်မဖြစ်လို့အခုချိန်ဒီစီဗီအာတွေကိုအခုချိန်ဒီအဲ့ဒီ
ရိုးစုံပေါ့ဒီမှာလုံခိုင်စားတော့လို့မရအောင်ဒုက္ခလိုက်ပေးနေတော့မှရှိသေးတယ်ဆိုတော့ဟောဘာသာပြောရမယ်ကိုလူကိုသုံးမကြလို့ပဲပြောရမှာပေါ့အခုလိုစီဒီယန်ဝန်ထမ်းတွေလုံခိုင်စားတော့လို့မရအောင်လိုက်လံပိတ်ဆို့တာဟာဘာကြောင့်လို့ဆောင်နေတယ်လို့မြင်ပါတယ်လဲအဲ့ဒါအဓိကတော့လူအခွင့်အရေးချိုးဖောက်တာပဲအကိုရဲ့လူအခွင့်အရေးချိုးဖောက်တာပေါ့ကျွန်တော်တို့ဝန်ထမ်းလုပ်ချင်မှလုပ်မှာလေကျွန်တော်တို့ပြောချင်တယ်လူတိုင်းဝန်ထမ်းလူတိုင်းဝန်ထမ်းလုပ်စရာမလိုဘူးလို့ထင်တာပဲအားလုံးကကိုယ်ဆုံးပြချက်နဲ့ပဲကိုရှိတယ်ကျွန်တော်တို့အလုပ်မစင်းကြတော့ဘူးအလုပ်မစင်းတဲ့အတွက်ကြောင့်မို့ပြီးခဲ့တဲ့နှစ်ကကျွန်တော်တို့ကိုစပြီးတော့ယာယီရက်ဆိုင်နော်ဆိုတော့ဆိုတော့ဟိုကြာပါပြီးပြီးခဲ့တဲ့နှစ်တော့ဟိုတနေ့ကနော်ဆိုတော့ယာယီရက်ဆိုင်တယ်ဒါသူဝန်ထမ်းစီမီစီတန်တိုင်းသူလုပ်တယ်လို့ပြောတယ်ကျွန်တော်တို့ဘာမှ complaint မတက်ဘူးယာယီရက်ဆိုင်ပြီးတဲ့အခါကျတော့ကျွန်တော်တို့ကိုသူတို့အယူခံတော့ဖြစ်တယ်သူတို့ဒီစစ်ဆေးတဲ့ဌာနတွင်စစ်ဆေးကြီးမှာလာရောက်ပူးပေါင်းမှုသူတို့ခေါ်တယ်ကျွန်တော်တို့အတိမတ်မပြုတ်ဘူးကျွန်တော်တို့မကွာဘူးလှုပ်ချင်တာလှုပ်ဆိုပြီးတော့ပြောလိုက်လှုပ်ချင်တာလှုပ်ဆိုပြီးပြောတဲ့အတွက်ကြောင့်မို့သူတို့ကျွန်တော်တို့ကို remover ပေါ့ຢာလူကနေပြီးတော့ထုတ်ပယ်လိုက်တာຢာလူကနေပြီးတော့ထုတ်ပယ်လိုက်တယ်ဟုတ်ကဲ့ထုတ်ပယ်ပြီး6လအတွင်းမှာအယူခံပြောင်းဝင်လို့ရတယ်လို့ပြောတယ်ကျွန်တော်တို့အယူခံလည်းမဝင်ဘူးအယူခံကိစ္စလည်းကျွန်တော်တို့ကောင်းတယ်မှမရှိဘူးဆိုတော့သူတို့ရဲ့ဒီသူတို့ပြောနေကြဥပဒေဆိုတဲ့စကားနဲ့ပဲပြောကြပါစို့ကျွန်တော်တို့တကယ်ပဲသူတို့ပြောသလိုမျိုးချိုးဖောက်တယ်ပဲထားပါတော့ဆိုတော့ဒီတိုင်းတော့ကျွန်တော်တို့အယူခံလည်းလာမဝင်ဘူး remove ကိုကျွန်တော်တို့လက်ခံလိုက်တယ်ပြီးပြီလေကျွန်တော်ပြောချင်တဲ့တဘောကဝန်ထမ်းစီမီစီကံဥပဒေအရဝန်ထမ်းဤဥပဒေရပဲကြီးကြီးနိုင်ငံဝန်ထမ်းဥပဒေရပဲကြီးကြီးပြီးသွားပြီလေဆက်လက်ပြတ်သွားပြီလေကျွန်တော်ပြောချင်တဲ့တဘောကျွန်တော်ကကျွန်တော်တို့အပြင်မှာလှုပ်ရှားတာမလှုပ်ရှားတာသူတို့ကိစ္စမှမဟုတ်တော့ပဲမဟုတ်ဘူးလားအခုပဲစဉ်းစားကြည့်ကျွန်တော်တို့တက်ထားတဲ့ပညာနဲ့ကျွန်တော်တို့အပြင်မှာလှုပ်ရှားခြင်းနဲ့စားမယ်လှုပ်ရှားခြင်းမှာလည်းလှုပ်ရှားမှာပေါ့ဒါကျွန်တော်တို့ကိစ္စဖြစ်သွားပြီလေသူတို့နဲ့ဘာမှမဆိုင်တော့ပဲဆိုတော့သူတို့ကအဲ့ဒီခါရဲ့အပြင်ဘက်ကြီးလိုက်ပြီးတော့ဒုက္ခပြီးတယ်ဆိုတာကအကွာအရက်စကားဆက်ဆံပြောရရင်ရန်ညူးကြီးဖြစ်နေတယ်ဗျ။အဲ့ဟာဟိုဘလို့ပြောမအစိုးရတရက်လုပ်ချင်တဲ့လူလောက်ရမယ်အလုံးမဟုတ်ဘူးလေညာ။နော်အဲ့ဒါကဟိုအစိုးရမပြောပါနဲ့လူကြီးသူမလုပ်ချင်တဲ့ဟိုလူယိုသိရှိယိုသိလူတယောက်လုပ်ပေးတဲ့အလုပ်တော့မဟုတ်ပါဘူး။အမှန်တိုင်းပြောမှဆိုစာမျိုးလူခွေရချိုးပေါက်တာကတော့ကိုရီးယားနည်းနည်းပဲခံရတာပါဗျာ။ကိုရီးယားအများကြီးခံနေရတဲ့လူတပုံကြီးပဲ။ထူးထွေးပြီးတော့မပြောတော့ပါဘူး။နောက်တစ်ခုကစီရီယံဝန်ထမ်းတွေကိုနီလန်မျိုးစုံတုံးပြီးဖိနှိပ်နေတဲ့စစ်ကောင်စီရဲ့လုပ်ရပ်ပေါ်ဗာများပြောချင်တာရှိမလဲမနိုင်လို့ပေါ့အကိုအမှန်တမ်းပြောမှဆိုရင်တော့မနိုင်လို့ပေါ့လူဆိုတာဘာကြောင့်တစ်ဖက်သားကိုရက်ဆက်ဖို့ရုံမာကိုကြိုးစားနေလဲလို့ပြောရင်ကိုကြောက်နေလို့ပေါ့ကိုဘက်ကကြောက်နေတဲ့အခါကြောက်ကန်ကန်တာပေါ့တကယ်တော့အခုစီရီယံတွေကိုအမှန်တမ်းပြောရရင်လေသိပ်ပြီးမှလဲဖမ်းနေကျွန်တော်တို့ဒီဘက်ထွက်ဖို့လေအခက်ခဲတွေအများကြီးရှိတယ်ထွက်တဲ့အခါတရားဝင်လမ်းကြောင်းတွေထွက်လို့အဆင်မပြေဘူးမပြေရတဲ့အကြောင်းရင်းတွေအများကြီးရှိတယ်ကျွန်တော်တို့ပိတ်မိနေတာပေါ့တဘောကပြောရမယ်ဒီဆိုတကယ်တမ်းကစီရီယံကြီးသူတို့ကသူတို့အပြင်းမဲ့ထွက်ထွက်အထဲပဲဝင်ဝင်နေတကယ်တမ်းကဟိုပြဿနာမရှိဘူးဒါပေမဲ့သူတို့အလိုဖတ်သွားမှလည်းသူတို့အမှန်တမ်းကြောက်အမှန်တမ်းပြောရင် brain freeze ဖြစ်မှလည်းပိတ်ကြောက်တာပေါ့ဆိုတော့အဲ့ဒီလိုဖြစ်သွားမှလည်းသူတို့ကကြောက်တယ်အထဲမှာနေတော့လေလုတ်ကြိုက်စားတောက်လို့ရအောင်ထားလာဆိုတော့လေအဲ့လိုမျိုးလည်းမထားဘူးသူတို့ကနင်းငါးနဲ့မတည့်တဲ့အတွက်ကြောင့်မို့အခုလိုမျိုးမျိုးတွေဒုက္ခဖြစ်ရမယ်အဲ့လိုဒုက္ခဖြစ်တာကိုကောင်းမယ်ဆိုတဲ့ပုံစံမျိုးနဲ့လိုက်လို့သူတို့ဟာအရင်ကြီးဟိုကျွန်တော်ကြည့်ရဒိုင်းစရာဒိုင်းစရာကားဒီမာဖီးယားကားညာကြည့်နေရတာကြားနေတာပဲသူတို့ဟာကပေါ့နော်ဆိုတော့အဲ့ဒီလူကြီးပိတ်ဆံလုံးအာကြီးလုံးအာကြီးတယ်ကိုရဲ့နော်ဒိုင်းစရာပိတ်ဆံလုံးအာကြီးလုံးနဲ့ဆိုတော့ဘယ်လိုပြောရမလဲဆိုအဲ့ဒါပါပဲတကယ်တော့လူအခွင့်အရေးကိုချိုးဖောက်နေတယ်အောက်တန်းချလုံးအာကြီးတယ်ဒါမျိုးကဟိုအစိုးရဖြစ်ချင်တဲ့လူတယောက်လုတ်တဲ့နဲ့အလုတ်တော်မဟုတ်ဘူးပေါ့နော်ဒါမျိုးကတကယ်ကိုကျွန်တော်တို့ဟိုလူမိုက်ဒိုင်းစရာကြီးကြားနေတာပဲအဲ့ဒီလိုပုံစံမျိုးကြီးပိတ်ချလုံးအာကြီးသွားပါပြီနော်နောက်ဆုံးအနေနဲ့ဗာများဖြည့်ဆက်ပြောကြလို့ဒါရှိမလဲပြောပြပေးပါဦးမရှိပါဘူးသူတို့ကတော့အတူတူပါပဲအတူတူပါပဲကျွန်တော်တို့ကိုလူကိုရေထိုးဖောက်ခံနေရတာကျွန်တော်တို့စီဒီယန်တွေကခုနကတို့လုတ်ကြိုက်စားတော့လို့မရအောင်ကျွန်တော်တို့ပိတ်မိပြီးငတ်နေအောင်သူတို့လုတ်တယ်ကျွန်တော်တို့ပုံမှန်ချိုးဖောက်တာဒါကျွန်တော်တို့ပုံမှန်ချိုးဖောက်ပုံသူများပုံမှန်ချိုးဖောက်နေတာလည်းတမျိုးစီပဲဟာအကူကလည်းအကုန်လုံးတွေ့နေရတာပဲဆိုတဲ့ခါကျတော့သူတို့လူကိုရေချိုးဖောက်နေတယ်သူတို့အောက်တန်းကြတယ်ဆိုတာကတော့ကျွန်တော်တို့ရှူတော့ဘုံစုံကပြောရင်တစ်ယောက်တစ်မျိုးပြောရင်ပြောလို့လောက်မှာတော့မဟုတ်ဘူးဆိုတဲ့ခါကျတော့ဟိုထူးထွေပြီးတော့မပြောတော့ဘူးကျွန်တော်တို့ကတော့တို့နိုင်ချင်မဟုတ်လားလို့မိုးကောင်းတော့တို့ယူဟာအကုသူရှာကျင်နေတဲ့အချိန်မှာရှာကျင်တော့ရှာတာအဲ့ဒီအကုသူပြအကျိုးပေးတဲ့အခါကျရင်တော့အိတ်တန်ခံနိုင်အောင်သာကြိုးစားကြပေါ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်တရုတ်အစိုးရရဲ့ကိုဗစ်မူဝါဒကိုဆန့်ကျင်ဆန္ဒပြလို့ဖမ်းဆီးခံထားရသူတွေရဲ့သတင်းအစအနမရတော့ပဲပျောက်ဆုံးနေပါတယ်ဒီသတင်းပြည်စုံကိုအသစ်ကတင်ဆက်ပေးထားပါတယ်ရှင်တရုတ်နိုင်ငံရဲ့လက်ရှိဖြစ်ပေါ်နေတဲ့ကိုဗစ်မူဝါဒကိုလူသိရှင်ကြားဆန့်ကျင်ဆန္ဒပြသူအများပြားဟာထိန်းသိမ်းခံရဆဲဖြစ်သလိုတရားစွဲဆိုမှုတွေလည်းရင်ဆိုင်နေကြရပြီးနောက်ဆက်တွဲအကြောင်းရင်းတွေကိုမကြားသိရတော့ဘူးလို့လူခွင့်ရေးစောက်ချီအဖွဲ့ကထုတ်ပြန်တဲ့စီရင်ကစားမှာဖော်ပြထားပါတယ်တရုတ်နိုင်ငံတဝန်းရှိမြို့အများပြားမှာနိုင်ငံရဲ့ COVID-19 မူဝါဒကို3နှစ်နီးပါးတင်းကျပ်စွာကျင့်သုံးနေခြင်းကိုအဆုံးသတ်ဖို့တောင်းဆိုဆန္ဒပြမှုတွေ
လူဝင်မာဒနောက်ပိုင်းမှာဖြစ်ပွားခဲ့ပြီးဆန္ဒပြသူတွေဟာသူတို့ရဲ့မချေနှံမှုတင်ဂီတာအဖြစ်ဆောင်ရွက်အဖြစ်တွေကိုခိုင်ဆောင်ခဲ့ကြတာဖြစ်ပါတယ်။ဒါ့အပြင်အချို့သောဆန္ဒပြသူတွေဟာတမနာရှိချင်းဖြင့်လည်းအာဏာရကွန်မြူနစ်ပါတီကိုဖျောက်ချဖို့တောင်းဆိုတဲ့ကြွေးကြော်တန်တွေကိုကြွေးကြော်ခဲ့ကြပါတယ်။တမနာရှိရဲ့အာဏာရဆယ်စုနှစ်အတွင်းမကြုံစဘူးဆန္ဒပြမှုတွေပေါ်ထွက်လာခဲ့ပြီးအဲ့ဒီတဘောတာကွဲလွဲမှုတွေကိုရဲတပ်ဖွဲ့ကပြင်းပြင်းထန်ထန်ဖျောက်ခွင်းခဲ့တာပါ။လူအများပြားကိုဖမ်းဆီးခဲ့တယ်လို့နောက်ပိုင်းမှာပြန်တို့ပြေးခဲ့ပေမဲ့လည်းနောက်ဆက်တွဲအခြေအနေတွေကြုံတွေ့လာရမှာကိုအထူးစိုးရိမ်နေပါတယ်လို့ဆန္ဒပြသူတွေရှေ့နေတွေနဲ့ပညာရှင်တွေကရိုက်တာသတင်းဌာနကိုပြောကြားခဲ့ပါတယ်။ဘေကျင်းရှိဆန္ဒပြသူ၄ဦးကိုထောင်ထဲ၅နေအထိချမှတ်ခဲ့ပြီးဖမ်းဆီးခံရတဲ့ဆန္ဒပြလူငယ်၂ဦးဖြစ်တဲ့လီဂျီနဲ့ချန်ဂျီလင်းတို့ကိုထင်းထင်းထားတဲ့နေရာကိုမသိရသေးကြောင်းလူခွင့်ရေးစောက်ကြီးရဲ့အဖွဲ့ကပြောကြားခဲ့ပြီးဖမ်းဆီးခံရသူအလုံးကိုချက်ချင်းပြန်တို့ပြေးဖို့လည်းတရုတ်အစိုးရတပ်ကိုတောင်းဆိုထားပါတယ်။ရိုက်တာတဲ့နာနာရတဲ့အစီအခံမှုမှာဖော်ပြထားတဲ့ဖန်စီကန်ပုံကိုယ်ရဲ့အခြေအနေကိုတိကျအတိမပြုနိုင်ပဲမှတ်ချက်တစ်စုံတရာတည်နိုင်ဖို့တရုတ်ပြည်သူ့ဒုံကျော်ရေးဝန်ကြီးဌာနကိုဖုန်းခေါ်ခဲ့ပေမဲ့လည်းပြန်လည်ဖြေကြားခဲ့ခြင်းမရှိဘူးလို့ဆိုပါတယ်။တစ်ဖက်မှာလည်းဆန္ဒပြသူအနေငယ်ကိုခံဝလက်မှတ်တွေထိုးကမ်းပြီးပြန်လို့ပေးခဲ့ရတယ်ရှိတယ်လို့လူခွင့်ရေးစောက်ကြီးရဲ့အဖွဲ့တွေကပြောကြားခဲ့ပါတယ်။ဆန္ဒပြသူတွေဟာသူတို့ရဲ့ဖြစ်စဉ်တွေလူအများကြီးမသိပေမဲ့ထိမ့်သိမ့်ပြီးတဲ့နောက်ပိုင်းမှာအတင်းအကျပ်မျက်ခြေပြတ်တယ်လို့ထင်ရပါတယ်။တဟာတရုတ်အာဏာပိုင်တွေဘက်ကဖမ်းဆီးခံထားသူတွေရဲ့မိသားစုတွေကိုအတန်တိုက်အောင်တွေဖို့ချင်းချောက်တဲ့အလေးထားတွေဖြစ်ပါတယ်လို့ဒုခွင့်ရေးစောက်ကြီးရဲ့အဖွဲ့ကပြောပါတယ်။ဆန္ဒပြပွဲတွေအပြီးဒီဇင်ဘာလအစောပိုင်းမှာတရုတ်နိုင်ငံဟာကိုဗစ်ထိန်းချုပ်မှုအများစုကိုရုတ်တရက်ရုတ်ချီးလျှော့ချခဲ့ပြီးတဲ့နောက်မှာတော့ကိုရိုနာဗိုင်းရပ်စ်ဟာနိုင်ငံအနှံ့အလင်းမြန်စွာပဲပြန့်နှံ့ခဲ့ပါတယ်။တခါအားကစားသတင်းအနေနဲ့ကတော့ရဲမက်ထရစ်တွင်စပိန်ကိုပါဒယ်ရီပလာစီမီဖိုင်နယ်ကိုတက်ရောက်သွားတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ရဲမက်ထရစ်တင်းဟာဒီကနေ့မနက်ပိုင်းကကစားခဲ့တဲ့စပိန်ကိုပါဒယ်ရီပလာကွာတာဖိုင်နယ်ပွဲစဉ်မှာမြို့ခံပြိုင်ဘက်အက်တလက်တီကိုမက်ထရစ်တင်းကိုအနိုင်ယူပြီးတော့စီမီဖိုင်နယ်ကိုတက်ရောက်သွားခဲ့တာဖြစ်ပါတယ်။ရဲမက်ထရစ်တင်းဟာအက်တလက်တီကိုမက်ထရစ်တင်းကိုပွဲချိန်120မိနစ်ထိရှင်ပြန်ခဲ့ရတာဖြစ်ပြီးပွဲပြီးမှာတော့3ဂိုးတကူရလက်နဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်။ရဲမက်ထရစ်တင်းအတွက်အနိုင်ဂိုးတွေကိုပွဲချိန်89မိနစ်မှာရိုဒရီဂိုပွဲချိန်104မိနစ်မှာဘင်ဇီမာပွဲချိန်မိနစ်120မှာဗီနီစီယပ်တို့ကအသီးသီးတွင်းယူပေးခဲ့ပါတယ်။အက်တလက်တီကိုမက်ထရစ်တင်းအတွက်ဦးဆောင်ဂိုးကတော့ပွဲချိန်19မိနစ်မှာတိုက်စစ်ကစားသမားမိုရာတာကတွင်းယူပေးခဲ့တာဖြစ်ပါတယ်။ရဲမက်ထရစ်တင်းဟာတည်နိုင်ပွဲကြောင့်ဘာစီလိုနာဘီဗာအိုအိုဇာဆူနာတင်းတို့နဲ့အတူစီမီဖိုင်နယ်ဆေးကိုတက်ရောက်သွားခဲ့တာဖြစ်ပါတယ်။စပိန်ကိုပါဒယ်ရီဖလာစီမီဖိုင်နယ်ပွဲစဉ်တွေကိုတော့လာမယ့်ဇန်နဝါရီလ30ရက်နေ့မှာမဲခွဲရေးချေတွားဖို့ရှိနေပါတယ်။2022ခုနှစ်ရဲ့စပိန်ကိုပါဒယ်ရီဖလာကိုတော့ရေးဘတ်တဲ့အတင်းကစုခုရရှိထားတာဖြစ်ပါတယ်။တာလင်တိုင်းရဲ့နောက်ဆုံးရသတင်းလေးနဲ့အတူအားစားသတင်းလေးနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါ။ရေဒီယိုတာလင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00မှနားတော်တာဆင်နိုင်ပါတယ်။တန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တန်လွင်တိုင်းရဲ့ website စာမျက်နှာနဲ့တန်လွင်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။ Radio တန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။